2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီရဲ့6ချက်မြောက်အစည်းအဝေးမှာဖွဲ့စည်းပုံအခန်း3မှာပုံမှန်18ခုကိုဆွေးနွေးတာမှာအဲ့ဒီလိုတင်သွင်းခဲ့တာလို့ကိုယ်စားလှယ်အချို့ကပြောပါတယ်ဖွဲ့စည်းပုံအခြေခံဥပဒေအခန်း3မှာနိုင်ငံတော်သမ္မတဒုတိယသမ္မတတွေကိုခန့်အပ်တာနှုတ်ထွက်တာဆွဆွဲပြင့်တင်ဖြုတ်ချတာစတဲ့ပြဋ္ဌာန်းချက်တွေပါဝင်တာပါအဲ့တော့ NLD ကတော့သူကကျွန်တော်တို့ကပုံမှန်ကွဲပဲเนาะ3ခုเนาะပုံမှန်ကွဲ3ခုပဲအဲ3ခုလောက်ပဲတင်ပါတယ်ကျန်တာတွေကတော့အများကြီးပဲဒီနေ့တော်တော်များများဒီနေ့တနေကုန်လို့ရတာပဲ59စာလုံးပါလားဟမ်59စာလုံးကတော့ခဏလေးပါတယ်နဲ့ပါနိုင်မှာပါနိုင်မင်းတို့စဉ်းစားကြည့်လို့ရပါတယ်ဒီကနေ့ဆွေးနွေးတဲ့ဖွဲ့စည်းပုံအခန်းသုံးကို NLD ပါတီကပြင်ဆင်ချက်3ချက်တင်သွင်းခဲ့တယ်လို့ပြောပေမဲ့ဘယ်ပုံမှန်တွေဆိုတာကိုတော့မပြောပါဘူး။ရခိုင်မျိုးသားပါတီကကိုယ်စားလှယ်ဦးအောင်ကျော်စံကဒုသမရတဦးသာထားတဲ့လို့ပြင်ဆင်ချက်အဆိုပြုခဲ့တယ်လို့အခုလို့ပြောပါရယ်။လွတ်တော်3ရက်မှပြည်ထောင်စုကိုဖြုတ်လိုက်တယ်။အာသမရ3ရက်မှဒုသမရတရားကိုဖြုတ်လိုက်တယ်။ဒီအာမီပါစနယ်ဘက်ကတချမ်းကဖြုတ်တယ်။အဲ့တော့ပြည်သူလွတ်တော်မျိုးသားလွတ်တော်2ယောက်တက်တယ်။2ယောက်ထဲကတယောက်ယူသမ္မတတရားဒုသမ္မတတရားကြံမယ်ဒီသဘော generally ပြောရအောင်တော့လက်ရှိတန်းထားတာများတယ်အဲ့ဒါကိုစလုံးတယ်တို့လောအောင်ဟဲ့တစ်ချက်ပဲပိုသိဘုံအခြေခံဥပဒေရပြည်သူ့လွတ်တော်မြို့သားလွတ်တော်နဲ့တမရတော်သားအစုဖွဲ့တို့ကဒုတိယသမ္မတတဦးစီတင်သွင်းရတာဖြစ်ပြီးတမရတော်သားအစုဖွဲ့ကဒုတိယသမ္မတကိုမခန့်အပ်ဖို့ဖြစ်တယ်လို့ဦးအောင်ကျော်စံကပြောပါတယ်ပူပေါင်းကော်မတီအတွင်းရင်းမှု NLD ပါတီကိုယ်စားလှယ်ဒေါက်တာမြတ်ညာနာဆိုးကဒီကနေ့မှာပြင်ဆင်ချက်အချက်200ကျော်တင်သွင်းကြတယ်လို့အခုလို့ပြောပါရတယ်။ဆရာတို့59စာလုံးနဲ့ပတ်သက်လို့ဘာဆရာတို့ပါတီကတင်တာရှိလားခင်ဗျ။အဲ့ဒါကျွန်တော်ပြောခွင့်မရှိပါဘူး။ကျွန်တော်ထင်ပါတယ်ခင်ဗျအပိုက်ခွဲတွေပေါ့နော်။အားလုံးစူးစီးချက်တွေအပိုက်ခွဲတစ်ခုဆိုလဲတစ်ချက်လို့ရည်တာပေါ့။အချက်200ကျော်တယ်။ဒီကနေ့စူးနှိမ့်ချက်တွေနဲ့ပတ်သက်ပြီးတမတော်နဲ့စက်ခိုင်ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်တွေကိုမေးမြန်းခဲ့ပေမဲ့ဥပဒေအရဖြေကြားခွင့်မရှိတဲ့အတွက်မဖြေကြားခဲ့ပါဘူး။ဖွဲ့စည်းပုံအခြေခံဥပဒေပုံမှ59စာလုံးကိုပြင်ဆင်ခြင်းမပြုဖို့မကြသေးခင်ကမြို့သားအင်အားစုတွေကဆန္ဒဖော်ထုတ်တာတွေလည်းရှိခဲ့ပါတယ်ခင်ဗျာ။